mid-range phone ဈေးကွက်မှာ bright to performance အကောင်းဆုံးလို့ပြောလို့ရတယ် Poco A3 Pro phone လေးနဲ့မိတ်ဆက်ပေးခြင်းပါတယ် Poco A3 Pro phone လေးရဲ့အဓိကအကောင်းဆုံးချက်တစ်ခုလို့ပြောနိုင်တာကတော့သူ့မှာပါဝင်တဲ့ Snapdragon 865 SoC ဆိုရင် 2022 ခုနှစ်ကွယ်ကုန်းကနေထုတ်လုပ်ထားတဲ့ 4G network support ပေးတဲ့ SoC တွေအားလုံးထဲမှာ အကောင်းဆုံး flagship level performance ပေးနိုင်တဲ့ SoC တစ်လုံးဖြစ်ပြီးတော့ 4000 phone ဈေးထဲမှာ ဘယ် brand မှာမရနိုင်တဲ့ SoC ကိုထည့်သွင်းပေးထားတာဖြစ်ပါတယ် ပါဝင်တဲ့ GPU ကတော့ Adreno 640 အသုံးပြုပေးထားတာဖြစ်ပြီးတော့ gaming performance တွေကိုအကောင်းဆုံး စွမ်းဆောင် ပေးနိုင်တဲ့ phone တစ်လုံးဖြစ်ပါတယ် display အနေနဲ့ကတော့ 6.67 inch IPS LCD ကိုအသုံးပြုပေးထားပြီးတော့ ကျွန်တော် Full HD display phone ရဲ့ refresh rate အနေနဲ့ 120Hz refresh rate အသုံးပြုပေးထားတာဖြစ်တဲ့အတွက်ကတော့ social media တွေကိုအသုံးပြုတာပဲဖြစ်ဖြစ် gaming ဆိုတာပဲဖြစ်ဖြစ် ချွတ်ချွတ်မွတ်မွတ်တတ်တတ်လက်လက် အသုံးပြုနိုင်မှာဖြစ်ပါတယ် gaming သမားတွေအတွက်တက် sampling rate ကိုကျွန်တော် 240Hz ပါဝင်တဲ့အတွက်တက် sensitivity မှာတိတိတတ်တတ်ပုံမကောင်းမွန်လာတာကိုခံစားရမှာဖြစ်ပါတယ် now phone ရဲ့မျက်နှာပြင်ကိုပုံမှန် flagship level မှာ ပါဝင်တဲ့ morning gorilla glasses ကိုအသုံးပြုပေးထားတာကိုတွေ့ရပါတယ် ဖုန်းမှာ ပါဝင်တဲ့ speaker တွေအနေနဲ့ကတော့ high resolution audio support ပေးတဲ့ dual speaker တက်ဆင်ပေးထားတာဖြစ်တဲ့အတွက် game ပဲ ဆိုတော့ multimedia တွေကိုပဲအသုံးပြုပြီး အရင် mic တဲ့တော်တာအယုံကိုခံစားရနိုင်မှာဖြစ်ပါတယ် battery life အနေနဲ့ကတော့ 9160mAh battery ပါဝင်မှာ ဖြစ်ပြီးတော့ 17 နာရီ ဇက်တိုက် gain ဆောင်းနိုင်မှာဖြစ်ပြီးတော့ video ကြည့်မဟိဆိုရင်တော့ 17 နာရီ တခြင်းနေနားထောင်မဟိဆိုရင်တော့ 나이ပေါင်း 130 နားထောင်နိုင်မှာဖြစ်ပါတယ် charging bar အနေနဲ့ကတော့ 33 watt quick charging ကိုအသုံးပြုပေးထားပြီးတော့ 나이ကွက် အသင်းရုံနဲ့ 59 ရာခိုင်နှုန်းအပြည့်မှာဖြစ်ပြီးတော့ အပြည့်သွင်းမဟိဆိုရင်တော့ 59 မိနစ်ပဲကြာမြင့်မှာဖြစ်ပါတယ် ကျွန်တော်တို့ phone ရဲ့ processor အပူချိန်ကိုထိန်းကြီးဖို့အတွက် D5 multi layer copper pipe ကိုအသုံးပြုပေးထားတဲ့အတွက် phone ရဲ့အပူချိန်ဆိုလည်းအကောင်းဆုံးထိန်းကြီးပေးနိုင်မှာဖြစ်ပါတယ် camera buying အနေနဲ့ကတော့ 48 megapixel main camera 8 megapixel ultra wide lens နဲ့ 2 megapixel depth sensor 2 megapixel macro camera တို့ကိုထည့်သွင်းပေးထားတာဖြစ်ပါတယ် selfie camera အနေနဲ့ကတော့ကျွန်တော်တို့ 20 megapixel single selfie camera ကိုအသုံးပြုပေးထားပြီးတော့ ညပိုင်း selfie ရိုက်နိုင်ဖို့အတွက် night mode feature လေးပါဝင်လာမှာဖြစ်ပါတယ် ဒါပြင်ကျွန်တော်တို့ နောက်ပိုင်း phone တွေမှာခေတ်စားတဲ့ jewelry view တို့ video clone တို့လို feature တွေကိုလည်း Poco A3 Pro ထဲမှာတခါတည်းအသုံးပြုနိုင်မှာဖြစ်ပါတယ် Poco A3 Pro လေးနဲ့ jewelry view ရိုက်ထားတဲ့ video လေးကိုလည်း ကျွန်တော် ဒီထဲမှာထည့်ပေးထားပါတယ် jewelry video ကကျွန်တော်တို့ selfie camera ရော main camera ရောဖြိုင်းတူရိုက်နိုင်တဲ့စနစ်ကို ပြောတာဖြစ်ပါတယ် အဲ့တော့ကျွန်တော်တို့ ဒီ Poco A3 Pro လေးကိုရရှိနိုင်တဲ့ကာလာကတော့အယောင် 3 ယောက် black bronze blue ဆိုပြီးတော့ 3 ယောက်ရရှိနိုင်မှာဖြစ်ပြီးတော့ဒီလောက် mic တဲ့ spec တွေကို 4 သိန်းအောင်နဲ့ရနိုင်လားတကယ်ကောင်းမိုက်ရလားကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါ Poco A3 Pro 6128GB version လေးပါကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါ ကျွန်တော်တို့ဈေးတန်းကရှိမှပြောခဲ့တဲ့အတိုင်းပဲ 4 သိန်းအောင်လို့ပြောရတာကအရင်တော့ 305 အတုံးရှင်ကဝင်ကျင်ပေါ်ဒီရဲ့ပိုင်းမှာကပစ္စည်းတွေကကျွန်တော်တို့မဝင်ကြတော့ဈေးတွေအတက်ကြတမျိုးနဲ့တမျိုးမတူနိုင်ဘူးပေါ့နော်တစ်ဆိုင်နဲ့တစ်ဆိုင်ဈေးတွေလည်းမတူနိုင်ဘူးကျွန်တော်တို့ရှိမှလည်းစတော့ကမရှိတော့ဘူးပေါ့နော်ဒါအန်ဘောက်စ်လုပ်ခြင်းလို့တစ်လုံးချင်းနေဟာလေးကိုလုပ်ပေးလိုက်တာဈေးနှုန်းကတော့၄သိန်းအောက်နဲ့တော့ရမှာသေးကြပါတယ်ဒီ โอเคပါเนาะအဲ့တော့ကျွန်တော်တို့ဝက်ကန်တူပိုကိုဖက်မလီဆိုပြီးတော့ဒါသူရဲ့ပိုကိုကပ်လေးပါပါမယ်ပြင်ပါလေးပါတော့ကြည့်အောင်ဒါသူအရှင်းမပါတာဟာပိုကိုစတစ်ကာလေးပါတာပဲမိုက်တယ်မိုက်တယ်เนาะကျွန်တော်ပိုကိုစတစ်ကာလေးပါတယ်ပြီးရင်ဒါကတော့ instruction guide ပေါ့เนาะနောက်ပြီးရင်ဒီကောင်ကလေအော်ဟိုဟာ global version ဖြစ်တဲ့အတွက်ကတော့Google service အားလုံးလေးတခါတည်းပါမှာပါနောက်ပိုင်7လောက်ထူတဲ့ကျွန်တော်တို့စီလီကွန်တခါတည်းပါပါမယ်ကာပါပါပါမယ်စင်ထရီပင်ပါပါမယ်ဒါကတော့တမီးတဲ့မီနီတဲ့ကျွန်တော်တို့ပိုကို A3 Pro အပြာရောင်ဗာရှင်လေးပါဒါကွဲကွန် snapdragon ဟာကျွန်တော်တို့ပုံမှန်ကျွန်တော်တို့ mid-range ဂျားထဲမှာဝယ်လို့ရတဲ့ brand တော်တော်များများမှာတော့ဒီ storage
UFS 3.1 ကိုမသုံးထားပါဘူးဒီကောင်က UFS 3.1 ဖြစ်သွားတဲ့အတွက်လဲအကျွန်တော် rewrite speed တွေဟာတော်တော်မြန်လာပါလိမ့်မယ်ပေါ့ပြီးရင် battery 960mAh ပေါ့ okay အဲ့ပြီးရင်သူကဒီ liquid cool technology ကျွန်တော်ရှိမှရှင်းပြထားတဲ့အတိုင်းပါတယ်ကဲဟုတ်ပြီဒီဇိုင်းပြင်ပြင်လေးကပေးရတဲ့ဈေးရင်း 4,000 ဝန်းကျင်မှာမိုက်လားထက်ကြည့်အောင်ဖွင့်ကြည့်အောင် okay ยาวนี่ก็ไม้เด้อ๋อตะฉอนี้ก็ไม้เด้ตัวจูเรตะฉอตัวตะฉอเนาะอาจารย์นี่เนี่ยโอเคขนาดทาวะเอาเลยมาขอละอ่ะเดี๋ยวดิเมดาดอ Poco A3 Pro ရဲ့ bad design မှာ cover ကတော့ plastic ပါပဲ back cover plastic ပါပဲဒီ base ကကျွန်တော် make color သားဖြစ်ပြီးတော့ဟိုလက်ရာမထင်တဲ့အသားပေါ့เนาะဒီအသားကဒါ camera bank လေးကတော့နည်းနည်းလေးဒီမဲ့ camera bank လေးကတော့နည်းနည်းလေးထွက်ပါတယ်เนาะ main ကတော့ 48 megapixel ပါမယ် 8 megapixel air hawaii lens ပါပေါ့ဒါ camera setup ပေါ့เนาะအဝိုင်းကြီးပဲပြီးရင်အဲဒါကျွန်တော် iron blaster ပါမယ် remote control လုပ်လို့ရတယ် iron blaster ပါမယ် ဒီမဲ့ mic pouch ပါမယ် ပြီးရင်ကျွန်တော်တို့ fingerprint ကတော့ size of fingerprint ဒီမဲ့ပါပါမယ် အရင်ကြီးမထူဘူးပြเนาะသူဒီမဲ့ design လေးဆိုး ပြီးရင်ပုံမှန်တဲ့ speaker ပါမယ် type c ပေါ့ ပြီးရင်ကျွန်တော်တို့ နှစ်ချက်ပေါက်ပါပါတယ်เนาะ 3.5 mm ချက်ပါတဲ့အတွက်ကတော့ နှစ်ချက်နဲ့နှာထောင်ချင်းလူကြီး mic ပါပဲပေါ့เนาะ okay ပါဒါကတော့ကျွန်တော်တို့ Poco H3 Pro ရဲ့အပြင်ဘက်မှာမြင်ရမယ် design မှာ okay ဟုတ်ပြီ ဘူးထဲမှာ ပါရီ ထပ်ပါအောင် ထပ်ကြည့်အောင် ပါရီ ပါမလို့ အတွင်ကျူ အတွင်ကောင် ဟော type c ကျူ ကျွန်တော်တိုက်စီအသွင်ကျူးပါပါမယ်တိုက်စီအသွင်ကျူးပါပါမယ်ပြီးရင်ကျွန်တော်တို့ 33W support ပေးတဲ့เนาะကျွန်တော်တို့ 33W output ပေးတဲ့ကျွန်တော်တို့အသွင်ကောင်းပါပါမယ်เนาะဒီမှာ 33W ဆိုပြီးတော့ရေးထားပါတယ်ကဲအဲ့တော့ဒါက Poco H3 ကိုတကယ်လို့ဝင်မယ် H3 Pro ကိုတကယ်လို့ဝင်မယ်ဆိုရင် ပါမယ်ဟာကတော့အဲစီလီကွန်ဖုန်း charging ကျိုးနောက်ပြီးရင်ဟလာ Poco sticker လေးပါမယ်ပေါ့ရပါပြီเนาะအဲ့တော့ကျွန်တော်တို့ဖုန်း power ဖွင့်ပြီးကြည့်လိုက်အောင်ပါဒါခဏဖိတ်လိုက်မယ်အဲ့တော့ကျွန်တော်တို့က global version ဖြစ်တဲ့အတွက်ကတော့ဒီမှာရွေးရနေရမှာ system တစ်ခုလုံးကိုမြန်မာလို့ထားပြီးတော့လဲအဲသုံးလို့ရပါတယ်ဟလာ ပြန်အောင် english ကျွန်တော်ဒီမှာ english လိုပဲယူလိုက်တော့မယ်เนาะ region မြန်မာထားလို့ရပါတယ်ဘာမှပြင်ကြည့်ဖို့ဒါပေမဲ့လေသူ့ရဲ့ဒီ big quality ကတော့ plastic ဆိုတော့ဟိုအဝေးကနေကြည့်ရင်တော့ mic တယ်ဆိုတော့ကံကံကံရတာကတော့တကယ်ဟို plastic ဒါလိုပဲပေါ့เนาะ frame က cover plastic ဒါဆိုတော့ကံကြည့်ရင်တော့ပေါ့ပေါ့လေးပဲအရင်ကြီးမလေးဘူးပေါ့ အဲ့တော့ဒီမှာကျွန်တော်တို့ဟလာ Google service တခါတည်းပါပါတယ်ပေါ့နော် Google service တုံးခြင်းတဲ့သူတွေအတွက်က Poco phone ဝင်နေဆိုရင်ပူစရာမလိုဘူး အားလုံးမီဝိုင်း ထွဲမှလိုပဲ အားလုံးပါပါတယ်ပေါ့ ကျန်တာတော့ software ဘိုင်းတော့အတူတူပဲ အဲ့တော့ကျွန်တော်တို့စမ်းချင်တာ အဓိက speaker အတန်းထွက်လေးရယ် camera လေးရယ် ဒီနေ့တော့ camera အရင်ဝင်ကြည့်ကြည့်အောင် camera ဝင်ကြည့်ကြည့်အောင်နော် အဲ camera မှာတော့ကျွန်တော် ဟိုဟာပေါ့ အရင်လိုဟိုလိုမျိုးကြီးအပြင်မှာမြည်ပြပါတဲ့ function လေးပဲနည်းနည်းကြည့်လိုက်အောင် ကျွန်တော်တို့ကပုံမှန် photo ဆိုရင်တော့သူ 48 megapixel နဲ့ရိုက်တာမဟုတ်ဘူး mode ထဲမှာတစ်ချက်ကြည့်လိုက်ပေါ့ mode ထဲမှာမှဒါပေမဲ့ 48 megapixel ရှိရေပေါ့ဒါမှကျွန်တော်တို့ 48 megapixel နဲ့ရိုက်တဲ့ပုံဖြစ်မှာပေါ့ okay ရိုက်ကြည့်လိုက်အောင် band လေးကိုတစ်ချက်ဆန်းလိုက်အောင်မဆိုးပါဘူးเนาะကျွန်တော်ဒါကျွန်တော် 48 megapixel ပြီးရင်ကျွန်တော်တို့ကဒီအခြားဘာ feature တွေပါတယ်ဆိုတော့ mode ထဲမှာပဲဝင်ကြည့်ရတာကျွန်တော်အဲ jewel video ကကြတော့ခုနကကျွန်တော်ရှေ့မှာ video တို့လေးလည်းထည့်ပေးထားတယ်ပေါ့ဒီ selfie camera ကိုကျွန်တော်ပန်းပုံကိုကျွန်တော်ဒီမှာဆန်းရိုက်ပြပေါ့ဒီမှာဒီလိုလို view ဟလာ selfie ကဒီကျွန်တော်တို့ရိုက်နေတာဒီမှာ main camera ပန်းပုံရိုက်တယ်ပေါ့ဒီမှာအာ jewel video ဆိုတာ video ကတခါလဲရိုက်လို့ရပေါ့ behind ပေါ့နော်ကျွန်တော် food blogger ဘာညာ quick quick တုံးကျင်တယ်လို့ဆိုရင်ဒါ jewel video ရိုက်လို့ရပါတယ်เนาะအဲ့ဒါ
software လည်း ရှိရေ ပြော ပါတယ် third party software လည်း ထည့် သုံး ရေ เนาะ အဲ့ဒါ ကျွန်တော် ဒါ jewelry video ဆန်ပြ ထားတာ ပါ ဒါ jewelry video ခုန ရှိမှ ပြော ခဲ့တယ် clone က တော့ ဟလာ ကျွန်တော် photo ပဲ ဖြစ်ဖြစ် video ပဲ ဖြစ်ဖြစ် ဆို clone effect နဲ့ ရိုက်လို့ ရ ပါတယ် ပေါ့ เนาะ အဲ့ဒါဆန်းကြည့်ပါတကယ်လို့ Poco H3 Pro တွေကအခုလောက်ဆိုလက်ထဲမှာ ရောက်ပြီးလောက်ပြီးဖြစ်မှာ now ဒီဖုန်းတွေရဲ့ထူးခြားချက်အနေနဲ့ဒီမီဝိုင်တွဲမှာတော်တော်များများဖုန်းတွေမှာ vlog ဆိုတာလေးပါလာတယ်ပေါ့နော် အဲ့ဒီ vlog က connection ရှိရဲ့ချိန်ပြီးတော့ကျွန်တော်တို့ဟို auto ဒီ camera setting effect တွေရောတခါတည်းတွဲပြီးတော့ video တို့လေးရိုက်တာ now short video TikTok တို့ဘာလို့လို့မှာမဟုတ်ဘဲနဲ့ တခါတည်း short video လေးမှာ ဟိုဟို သူ့ရဲ့ effect လေးတွေနဲ့ ကျွန်တော်တို့ ရိုက်လို့ရပါတယ် ဒါကတော့ H3 Pro ရဲ့ camera feature ပေါ့ဗီဒီယိုအနေနဲ့ဆိုရင်တော့ ကျွန်တော်တို့ 4K ထိ ရိုက်လို့ရပါတယ် ဒီမဲ့တခါတည်း ကျွန်တော်ကြည့်လိုက်ပါပေါ့နော် ကျွန်တော် 1080p Full HD ဆိုရင် 60 frame per second ထိ ရိုက်လို့ရတယ် 4K video တော့ 30 frame per second နဲ့ ရိုက်လို့ရပါတယ် ဒီမဲ့ကျွန်တော်တို့ macro လည်းပါတယ်ပေါ့နော် macro ကတော့ 1 cm ကနေပြီးတော့ ရိုက်တာ နောက် tracking moving object ကတော့ ကျွန်တော် ပြေးလွှားနေတာကို ရိုက်ချင်တယ် ဟေ့ဆိုရင်တော့ tracking moving object နဲ့ ရိုက်လို့ရပါတယ် နော် okay ပါ အဲ့တော့ ကျွန်တော်တို့ ဘာ ဆမ်း လဲ ဆိုတော့ speaker တန်ထွက်လေးပဲ တစ်ချက် ဆန်းကြည့် ရအောင် အဲ့တော့ wifi ချိန် လိုက်ပါ အောင် မင်း ခဏလေးပါ ကျွန်တော်တို့ YouTube လေး ဆန်းကြည့် လိုက် အောင် speaker dual speaker ဘယ်လို နေအောင် ကြည့် အောင် display ရဲ့ ရုပ်ထွက် လေး ကြည့် ရင် ကျွန်တော် ဆန်း နေကြ ဟိုဟာ ဟို video လေး ဖွင့် မယ် display ကလည်း မစိုး ပါဘူး ဗျာ မစိုး ပါဘူး emo လည်း မဖြစ် တာ တော့ စိုး တယ် အဲ့ တကူ ပဲ ပေါ့ နော် ဒါ နမူနာ လေး ကြည့် ရင် ကျွန်တော်တို့ ဖွင့် နေကြ လေး ကျွန်တော် nick ကတော့ သူက 450 nit ထိရှိ နေရ เนาะ အရောင် ကတော့ သူ့ရဲ့ ကျွန်တော် display quality လေးပါ ကျွန်တော် pan show လေး နဲ့ ဖြစ် သွားပြီ ပေါ့ เนาะ ကျွန်တော် အရင် လို့ notch 10 တော့ ပေါ့ တော့ ပေါ့ mic နဲ့ အဲ့တော့ speaker အတန်ထွက် mic တယ် speaker အတန်ထွက် mic တယ် ဒီသူ့ရဲ့ ကျွန်တော်တို့ ဒီမှာ ဆန်းနေကြဟာလေးတွေ အရင် ကျွန်တော်တို့ live stream တွေ လွှင့်တော့ ဆိုရင် ဒီကောင်လေးတွေ အရင် အမြင် 7 တွေ သူ့ရဲ့ အတန် ဟလာ လှုပ်ထွက် quality လေးတွေ ဒီမှာ mic တယ် now ကျွန်တော် refresh rate လေး တစ်ချက် ပါတာလေး ပြမယ် ပေါ့ နော် refresh rate က သူ 120Hz ထိ ပါတယ် ပေါ့ display မှာ ကျွန်တော်တို့ refresh rate ဒီမှာ 16Hz ပေါ့ နော် ကျွန်တော်တို့က 120Hz ဆိုရင် ပို့ပြီးတော့ smooth ဖြစ်ပြီးတော့ ပို့ပြီးတော့ ပို့လို့ကောင်းပြီပေါ့ အဲ့တော့တစ်ချက်ရှိတာကျွန်တော်တို့ refresh rate များများသုံးရင် battery ပိုစားမယ် သုံးရတာ ပိုချောမွေမယ် ပေါ့ အဲ့တော့ battery စားလဲ ပြဿနာမရှိဘူး ချောမွေသုံးခြင်း 120Hz ထားပြီးတော့ သုံးပါ 16Hz 120Hz ခြိုက်လို့ထားလိုက်ရအောင် အခုတော့ 110Hz ထားလိုက်ပြီ နော် 120Hz ထားလိုက်တာနဲ့ ကျွန်တော် ဒီလို ပို့ရတဲ့ အရာသာဟုတ်က တိတာပါလိမ့်မယ် ကျွန်တော်ရှေ့မှာလဲ တိချာ ပြထားပြီး ဖြစ်တော့ အဲ့တော့ ဒါကတော့ ကျွန်တော်တို့ ဒီနေ့ mixset ပေးခဲ့တာကတော့ ရှေ့မှာ ပြောတဲ့ အတိုင်းပဲ leading အောက်မှာ အမိုက်စာ performance spec တွေ ပါတဲ့ phone တစ်လုံး ဖြစ်တဲ့ ကျွန်တော်တို့ Poco H3 Pro ကို mixset ပေးတာ ဖြစ်ပါတယ် အဲ့တော့ သူက ဒီ နည်း လေး မကြိုက်တာပါဆို သူ့ရဲ့ big quality လေးကတော့ဟို ကျွန်တော် ပြောတာ အဝေးရ ကြည့်ရင်တော့ တော်တော်လှတယ် ပေါ့နော် ကရင် ကြည့်ရင်တော့ဟို ဒီ plastic frame plastic body ပေမဲ့ ပါတဲ့ spec တွေနဲ့ ဒီ design အောက်မှာတော့ ဘယ် brand မှာမှ မရနိုင်ဘူး ပေါ့နော် အဲ့ဒါကတော့ လုံးဝ ညင်လို့ မရတဲ့ အချက် တစ်ချက် ပြီးရင် ဒီကောင်က ဘယ်လို လူတွေကို အတွက် mic လဲ ဆိုတော့ ဟို camera ကြီးက အဓိက မဟုတ်ဘူး camera အရင် ညက်နေ ထဲမှာတော့ မပါဘူး ဒါပေမဲ့ ဒီ design ဝင်ချင်း မှာရှင်းလိုက်ရင် mi ဘဲ မှာ ဆိုရင်တော့ Redmi Note 10 Pro 5G ရှိတယ် ဒီကောင် ရှိတယ် ပေါ့ quality ကတော့ ဒီ flagship level 4G ထဲမှာ အမြင့်ဆုံး ဖြစ်တဲ့ snapdragon 860 သုံးခြင်း တဲ့ သူတွေက ဒီကောင် ရွေး ပေါ့ ဒီ Redmi Note 10 Pro 5G နဲ့ ဒီကောင် တွေက ဈေး မတိမ်မရင် ပဲ 4000 4000 တွေမှာ 6128 တွေက Redmi Note 10 Pro 5G ကကြတော့ ဘာ တာ လဲ ဟေ့ ဆိုတော့ camera 64 megapixel camera ပါမယ် Note 10 Pro 5G မှာ ကျွန်တော် charging ကကြတော့ 67 watt charging ရမယ် ဘာ တကု ရအောင် မှာ လဲ ဆိုတော့ သူ့ရဲ့ Note 10 Pro 5G က sound ကကြတော့ sound by JBL ဆိုပြီးတော့ JBL က ပေးထားတဲ့ dual speaker ပါတယ် ပေါ့ နော် အဲ့ဒါပဲ ပေါ့ ဒီကောင်က လည်း မကောင်း ဒီကောင်က လည်း မကောင်း မဟုတ် အတန်ထွက် အားလုံး ကောင်း တယ် နှစ်ခုလုံး ဒီတော့ LCD ပဲပေါ့နော် ဒါပေမဲ့ ကိုက ဒီ 4000 အောက်မှာမှ gain ဆော့ ဖို့ ရှာနေတယ် 4000 အထက်ကို မသုံးချင်ဘူး ဆိုတဲ့ သူတွေ ဒီ ရွေးချယ်စရာ အနေနဲ့ ဆိုရင် Poco H3 Pro နဲ့ Redmi Note 10 Pro 5G ဟာ အဲ့ ဂျားထဲမှာ performance by 4000 အောက်မှာ အကောင်းဆုံး SoC လို့ ပြောလို့ရတဲ့ phone ဆိုရင် ကျွန်တော်တို့ MTK SoC နဲ့ ဆိုရင် တော့ Redmi Note 10 Pro 5G ဖြစ်ပြီးတော့ Core Snapdragon fans Snapdragon မှာ ခြိုက်တယ် ဟေ့ ဆိုရင်တော့ performance အတွက် ရေးချယ်ရမှာတော့
Poco H3 Pro ပဲ ဖြစ်တယ်လို့ပြောရင်းနဲ့ဒီနေ့ unbox လေးကိုကျွန်တော်ညီကောင်းချုပ်ပါတယ်အားလုံး stay safe stay sound ပါကျမကြီးကိုပြန်ဆိုင်ကြပါ